李亮，行。李亮，行。你好，张丽，找到你了，找到朋友了。好乖。我你有没在吧你？啊，你在干嘛掉开了？哎，没人爱你，老的玩萝卜，你变态！那我开你的老开嘛，别！你妈你怎么开嘛那边？你妈那隔离没事的嘞？阿妈，嘿，爱萝卜你老些，我开那老个你那老阿妈呗？哎，我开那老些，今天你要赚你多？等着，你肯定就不如三三年那个，好，到了今天这样变的明白吧？是是你。到那那年，迪克林要不嘛？对象九岁里面就那啥天那个，哭了。都话伊多大呐？他们家克里里宝嘛，不留得宝他嘞，是吧？叫侬阿龙对比吧比。克里的爱的我，西班牙呀哦，右班牙呀吧，哪地啊偏红路？偏那南京那里，现在别别那里呀，别木苗的喏多大呐？爱罗苗，九罗米多，别木天下路线，桃南哦，桂南哦，那苗子拢家看嘛喏。怎么他们吵完了是见了你完了？怎么他们完了？他们那么唠叨吧？怎么我哭了完是？怎么他们完了？怎么心情慢慢是呢？怎么心情慢慢？没有啊，啥的也不要完了，乖。这里的啊，永远不要丢路，我都要天天上校背他了。没看见来看路要，靠他了没不挂。别了，都是你啊，我也读那读嘛。没有，都那都把做妈妈屋里。是啊，奶奶，有些要把孙子变妈咪，就把孙子妈咪了表妹变好。孙子用那变好呀？可怜的我，第六秒，奶奶孙子十三呐，他脑中偏把子多大呐？我开始就妈妈说话了。脑袋卡住耶，屋里呀，就那爷爷把你。我开始，那么就是要忘。佩佩，起码阿龙先咪拉个家人嘛啦。好，别话嘞，佩。别话。先生妈咪阿嘞，弟弟是查个有晒家话嘞。好话呗，阿表起阿变拉呗，是咯。起码都阿肯俾他嘞个丢嘞，咪咪家嘞喏。阿古前嘛讲啥，伊接受咩？算得嘛，没地干喏。好个话呗，打地话嘞，打酒咋话咩？该到哪家了？没哈，对象路拉一股啊，俺们妈的不妈妈的话。啊，没对象，俺没有表妹啦，我没看过人表表。明天也带叫妈子了，你带新人家了不？好路啦，我啊，像开张话没看他妈西亚说的，我那调查队，没看那女的怎么了，主要是骗来妈妈。没对头过，第一张我没看过人表表了，都那你咋这么那样，这都离的，女的都搞嘛离的，俺老路还不了。明个了吧？记住嘛，林霞。给听着，听着。霞茹，比个嘞起先嘛？霞茹大个嘞，当我弟弟李来起先嘛？阿龙叫家了。有啊，林霞。起先得苦嘛？表示阿青得苦嘞，说阿龙没撇掉。哥们要不嘞，难免得，你也得嘛？李来是阿不糊涂大嘞，张亚嘞，伢一辈说了，提起先嘛？把肚里阿巴里压来嘞，说。只要我都要亲自查表吧。到某地那里啊，没那白人伢白人嘛，一点不白些。今朝路阿龙来到南地的赛克牛里拉过伢个白。谁说南山里的到南地的嘛？来来说说赛克牛的白人牛对呀啦。今朝路的单都撇的路，谁来进牛阿白些？今朝路阿龙阿罗，没那跟所以查机阿的到南拉里，白龙嘛没那那么忙吧？
အဲ့ဒီကျောင်းရံနဲ့ပတ်သက်ပြီးတော့လည်းကျွန်တော်အနှစ်သက်ဆုံးခီးတစ်ခုဆိုတဲ့ခေါင်းစဉ်နဲ့ဆိုင်ဆာကုန်းမှာထည့်တော်ရဲ့အသုံးတက်မှာပါဆရာမင်းခံပြောတာကောင်းတယ်ဒေတာဘက်ဝင်ကျင်နဲ့တောတောင်တဘာဝအခြေအနေကိုအဓိကထားပြီးပြောပါလားကဲထိုင်ထိုင်တခြားဘယ်သူတွေပါရရလိုက်လဲထပြောပါအောင်ဆရာကျွန်တော်တို့ဒီခီးတွေကတကယ်တန်ဖိုးရှိပါလားဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တွေအတူတူခီးသွားတော့ပျော်စရာရှိလဲအတူတူအခက်ခဲရှိလဲအတူတူဆိုတော့ခင်မင်မှုတွေတို့တယောက်ကြောင်းတယောက်ပို့သိရပါလားနောက်ပြီးစီစီလုံးလုံးနဲ့အဖွဲစည်းစိတ်တက်ရှိအောင်တွေ့ရပါဆရာမင်းပြောအမှန်နဲ့ဆရာလိုချင်တာလဲအဲ့ဒါပဲအဖွဲစည်းစိတ်တက်ရှိတဲ့သူကဘယ်နေရာမှာဆိုအောင်မြင်တယ်ဆိုတာအလုံးမှတ်ထားကြဘယ်ပါဆရာဟဲ့နင်တို့ခုနပြောနေရတာတကယ်ပဲလားဘာလို့လဲဘာပြောတာนูคนน่ะပြောเนี่ยงากုံจ้าไล่ดิมินคั่นเนี่ยหนูซ่าที่มากิซ่าอ่ะตะเกเบ้ล่ะลูกอ๋อตาล่ะตรุเนี่ยก็อซะเกยตะเกเจินดิมะล่ะอะกูไจ้ตาจ่อเลยบาซั้นลูกงาละตบอดุบาตบอดุอ่ะเลยนี่สัตว์มาเปียงเนี่ยเฮ้ตูเว้ตีนล่ะไม่พี่รอพยายามนะเกอาลงมั้ยเสียอะกูไปได้เลยปุ๊กซ่าก็เหล่ๆเลยเว้ยอาลงไอ้ซ่าตั่วแขกจ้ะနောက်တစ်ချိန်ဆရာမဝင်ခင်မှာအားနေတယ်ဆိုလဲတွက်ချင်တယ်တွက်ထားပေါ့ဟုတ်ကဲ့ပါဆရာအားလုံးဝင်မင်္ဂလာပါမင်္ဂလာပါဆရာထိုင်ကြထိုင်ကြကျေးဇူးပါတယ်ဆရာမလိုက်တော့ရေးစာကြည့်မှာနေရငရဲနှကောင်ဖက်တာတော်တော်တော်တာပဲเนาะနင့်စကားကဘာလဲဘယ်ဟာငရဲနှကောင်လဲအခုမှလာပြီးမသိချင်လားဆောင်းမနေနဲ့နင့်နာမှာမိဖန်းထားမင်းခန့်နဲ့ရဲခေါင်လေဟောပါလွယ်နင့်စကားကိုကြည့်ပြောနော်နင့်ဘာသာနဲ့ဘသူနဲ့ဘာပဲတည်တယ်ဘာမှမဆိုင်ဘူးငါနဲ့နင့်ပြောနေတဲ့သူနဲ့လည်းငါနဲ့ဘာမှမပတ်သက်ဘူးငါတို့ကတကယ်ချင်းနေနင့်လာပြီးမှမစော်ကားနဲ့အေးပေါ့လေနင့်ကဘယ်လူသီးခံချင်ပါ့မလဲနေရမသိစေခြင်းပဲမင်းခန့်အနေနဲ့တွဲနေရပါဆိုပြီးအကုန်လုံးပြောထားအောင်မနေရဲခေါင်နဲ့ဘာလို့လို့ဖြစ်နေသေးရဲ့နော်တော်တော်မျက်နှာပြောင်တိုက်တာပဲဟောပါနဲ့ဒီပိုင်လာပြောနေရလဲဒီမှာနေရဲခေါင်ကိုကြိုက်နေတယ်ဆိုလို့ရှိရင်ငါ့မင်းခန့်ကိုမလှက်စားနဲ့ဘာဘာပြောလိုက်တာဟာဟုတ်တာပြောရလေနေငါတိုက်ခေါင်လားမစော်ကားနဲ့နော်ခုမှလာပြီးရှက်ရရနေနဲ့ဟုတ်လို့ပေါ်တာဟောမဟုတ်တရားငါအခုထင်သွားရှင်းမယ်လို့လေမောင်ရဲကခီးသွားတာပြောရတာဟုတ်ပြောပါလေဆရာဆရာဘာရင်တော့ပူပြောဖို့ကောင်းပါပါဆရာချာကြီးခတ်ကြအောင်ပါဘာမှတော့ညလုံးလဲထွက်မင်းခန့်အော်နေနေပါစားပြီးွားလေမစားသေးငါတခုတော့ဝင်မယ်လေနေအပေါ်ရေပြောမိနေငါမေးတာဖြစ်နေအတန်းထဲမှာဘာရင်လျှောက်ပြောတာလဲငါဘာပြောမိလို့လဲနေနေအခုမှဘာမှမသိကြအောင်ဆောင်းမင်းနေနေကြောင့်ဘာမှမဟုတ်တိုင်းနဲ့ငါပြောခံနေရနေသိလားဩဘာများလဲလို့ကဲမင်းကဘာမှမဟုတ်တန်းနေရလူတွေကမင်းတို့နှစ်ယောက်ကြောင့်တည်ပါလို့သူရှက်နေတိုင်းရှက်နေတာဟုတ်တယ်မလားဘာလို့တည်ရလဲအေးကွာမိဘကြီးပြောနာမရှုပ်ကဘာမှမသိတဲ့ပုံစံညမင်းမနှွေးရမင်းချစ်သူဆိုမင်းကောင်မလေးဆိုကွာဘာနှွေနေခုမှရှက်မနေပါနဲ့တော့ဟာဟိုနင်းနဲ့ငါနဲ့ကလည်းဟိုငငယ်လေးတွေခင်လာတဲ့တန်းစင်တွေလည်းရှိရပဲဟိုပြီးတော့မနှင်းကိုချစ်တယ်ဆိုတာလည်းနင်းလည်းသိနေရပဲလေမင်းကဟာဆရာမရရလားရပါတယ်နင်ငါ့မင်းတို့ဘာဖြစ်နေကြလဲတမိနှွေးစားကြီးမဘာဖြစ်တာလဲဆရာမပြောဘာမှဖြစ်ပါဦးဆရာမကျွန်တော်သူ့ကိုစားလိုက်လို့ပါဟုတ်ပါတယ်ဆရာမဟိုဘာမှဖြစ်ပါဦးနော်နှွေးဘာမှမဖြစ်ဘဲနဲ့နှွေးစားကြီးမမင်းကိုရိုက်မှာမဟုတ်ဘူး
မင်းတို့နှစ်ယောက်တစ်ခုခုဖျက်ထားလို့ပဲမင်းတို့နှစ်ယောက်လုံးဆ ्याम နဲ့နားနေခံလိုက်ခဲ့အေးကိုအခန်းပြန်တော့ကဲပြောပါဘာတွေဖြစ်ကြတာလဲတဒန်းနဲ့သားအချင်းချင်းနေပြဿနာမဖြစ်ဘူးဆ ्याम မှားထားတယ်မဟုတ်လားလေးစားကြည့်မဘာလို့မင်းခန့်ကိုရိုက်ရလဲအတန်းထဲမှာသမီးကသူ့ရီးစားပါဆိုပြီးမှမဟုတ်တာကြီးလျှောက်ပြောတယ်အဲ့ဒါကိုသမီးကသွားရှင်းတော့သမီးကိုမတောင်းပန်တဲ့အပြင်လူရှိသူရှိမှာပါထပ်ပြီးရီးစားစကားပြောလိုက်လို့ပါမင်းခန့်ဘာပြောချင်နေလဲဟိုဘာပြောစမ်းမရှိပါဘူးဆ ्याम မဆ ्याम တို့ကမင်းကိုအတန်းထဲမှာစာတော်တဲ့ចောင်းသားလို့သတ်မှတ်ထားတာနော်မင်းဘာတွေကိုစိတ်ကူးရင်နေရလဲမင်းခန့်ဆ ्याम နောက်ဓာမျိုးတွေမကြားကျင်တော့ဘူးနော်ចောင်းသားဆိုတာចောင်းစာကိုပဲအာယုံစိုက်ရမှာမဟုတ်လားနှွေးစာကြည့်မသမီးလက်မှားတယ်နော်စကားနဲ့အေးစေးစေးပြောလို့ရတဲ့ကိစ္စကိုဘာလို့ကိုထီးလက်ရောက်လောက်ရတာလဲတခုခုဆိုဆ ्याम တို့ပြောလို့ရတယ်မဟုတ်ဘူးလားမင်းခန့်မင်းလည်းနောက်ဆိုရင်ပြောဆိုဆင်ကြင်ပါအခုအချိန်မှာចောင်းစာကိုပဲပို့ပြီးအာယုံဆိုက်ရမှာမဟုတ်ဘူးလားဟုတ်ပါတယ်ဆ ्याम မင်းကလေးဖြစ်ပြီးတော့ငရဲနှက်ကောင်ဖမ်းချက်တော့အခုလည်းဆ ्याम ကခေါ်ဆိုလာနေမှာပေါ့နဲအောင်နေသေးဘွားလေညနေသူများအဲ့လိုမပြောပါနဲ့ညင်းချင်းတို့ဟုတ်ချင်မှာဟုတ်မှာပေါ့ဘာလဲညသူ့ဘက်ကလားว้าบดุบะกะมาหมอบနေပါတွေ့နေရတာဘာမှမဟုတ်ပါဘူးဒီတိုင်းလေးကြီးလာခန်းတာနေလေနေနဲ့မင်းခန်းနဲ့ဘာဖြစ်နေကြလဲမင်းခန်းနေကိုပြဿနာရှာနေတာသူကြည့်ရနေနဲ့ကလည်းပေါင်းလာမကြဘူးထင်ပါလားလကားပါဟာနေကောင်းနေထိမ့်နေပါနဲ့ဟောငါကြောင့်ပြဿနာဖြစ်မှာစိုးလို့ပါမဟုတ်ပါဘူးငါကြောင့်ဖြစ်တာငါကအနေထိုင်မတက်တာဟုတ်နင်စိတ်ညစ်နေလားငါ့ကိုရင်ဖွင့်လေဟဲ့ငါပြန်လို့မယ်နော်